မပဲရဟုတ်တယ်အဲ့ကောင်မလေးဆန်းဆန်းငါမြင်မှုတွေရန်ကုန်မှာလည်းသူတို့ရဲ့မှာမြင်မှုကအဲ့ကောင်မလည်းစာမထုတ်ဘူးဒါမှအခုအဲသူပြောနေရတာကဟိုကကျုံးမှာဖြစ်ခဲ့တာအခု online ပေါ်မှာသူကမှပုံနေရရတင်နေသူ့အိမ်ကြီးဆိုတာဟာကြီးလေအေးအဲ့မှာလှုပ်လိုက်တာတနာပါကွာငါတိထားတာအဲ့ဆန်းဆန်းကိုရိုက်လိုက်လို့ရန်ကုန်ပြန်ရောဟိုကောင်မလေးကပြန်ရောက်လာအဲ့လောက်ပဲငါတိထားတာဒီလောက်ကြီးမမရရအောင်တန်းကြရလှုပ်လာမယ်လို့ငါလည်းမသိထားဘူးဟုတ်တယ်ယူရီးယားခေါက်ဆက်မွေးကျုံးမော်ကအဲ့အိမ်မှာလှုပ်အဲ့မှာလှုပ်လိုက်တာအဲ့မဟုတ်ဘူးလေရန်ကုန်မှာတော့လည်းဟိုဘယ်တော့2020လောက်ကအဲ့တော့ဒရိုင်ဘာကောင်လေးကကားနဲ့ထွက်အင်းကနေကားထွက်မှာခွေးကိုပုတ်နည်းနည်းဘိန်းနဲ့ပုတ်မိသွားတော့ကွာခွေးကဟိုရိုးတော်မချိုးရေပြားလေးပဲပေါ်သွားတာအဲ့ဒါကိုအဲ့ဒရိုင်ဘာကောင်လေးကိုထိုးတယ်ပြီးတော့ဆောင်းကန်လိုက်တဲ့အိမ်ဘွားကအဲ့ဒီလေကားကနေပြုတ်ကျဆိုလားပါဆိုလားပြီးတော့အဲ့ခြံစားဦးလေးငါတို့တဲ့အသက်အများကြီးဦးမျိုးလို့ခေါ်တဲ့အဲ့အဖိုးအဲ့ဦးလေးကိုလည်းထိုးတယ်အစိုးဆုံးကဟိုအဲ့တမင်ကျတဲ့ကောင်မလေးတယောက်ကိုအဲ့ဒါကိုလိန်ပြောရမလားဆိုပြီးတော့ဖနက်ကိုကိုက်ခိုင်းပြီးတော့သပင်ဆွဲပြီးတော့မှနောက်ဖနက်တစ်ဖက်နဲ့ပါရိုက်တာအဲ့လိုတွေပါလုပ်တာရန်ကုန်ကကိစ္စရှားလူလားပြောရမဟုတ်နော်အဲ့ဒီလုံပြီးတော့သူတို့လင်မယားပဲဟိုငါးစီဖုံးဆက်ပြီးတော့အဲ့ဒီလုံညက်နေငါးစီဖုံးဆက်ပြီးတော့အဲ့လိုလုံလိုက်ပါလေဆိုပြီးတော့ဂုံယူသွားနဲ့လာပြောထားတာဟေးကွာလုံမိုင်းပေါ်မယိုင်းတာတော့ဟိုးရင်နဲ့မိဘပေါ်တော့မယိုင်းသေးရောကွာသူစီကပတ်စံယူလုံလုံနဲ့လုံမိုင်းတွေပေါ်ကြတော့လုံပြီပေါ်အဲ့လိုမျိုးတွေအဘိနေမီးယားအော်စတြေးလျမှာနေရောကွာပရိုဒရိုရအဆင်ပြေပါတယ်ဒါမှငါမီးယားပါကစ္စတန်ယောဂဖြစ်နေရဆိုတော့ဟိုခြေထုံလက်တုံတွေဖြစ်ပြီးရောတို့တော့ဓမင်းမစားနိုင်ဘူးဘာသူများခွင့်ကြွေးမှာပဲဓမင်းစားလို့ရတယ်အဲ့လိုဖြစ်နေတော့လူကြီးနှစ်ယောက်တည်းကြတော့အဆင်မပြေဘူးအဆင်ပြေတော့အဲ့တော့ငါရန်ကုန်မှာရန်ကုန်တော့သူတို့မလာဘူးမိပြက်လို့ပါညာဘောကွာအဲ့ဒါနဲ့ငါတို့ရန်ကုန်ထွက်လာရင်အဲ့မှာငါနဲ့အတူနေမယ်လို့စဉ်းစားပြီးသားစဉ်းစားပြီးသားဆိုတော့ငါလည်းငါဘီနေမေကိုပြောတာအဲပြီးခဲ့တဲ့ဒီ2022ဒီဇင်ဘာကျရင်တော့ငါတို့ထွက်လာတော့မယ်အဲ့ကြအတူတူနဲ့မှာစီစဉ်ပြီးသားအဲ့ဒါကိုငါးပြည်နဲ့မျိုးဟိုဟာလောက်ကပြီးခဲ့တဲ့အဲဩဂတ်စက်တင်ဘာလောက်ကအတင်းခေါ်တော့ငါးပြည်နဲ့မျိုးရလဲဩအဲဆိုဩစတြေးလျနဲ့သူအဲကျွန်းမော်အဲယူရီးယားကိုအတင်းခေါ်တော့ဟိုခဏသွားမယ်ပေါ့ပြီးရင်ငါတို့ထွက်လာတယ်ငါတို့နဲ့ငါတို့အိမ်မှာပဲနေမယ်ဆိုပြီးတော့သူတို့လည်းစဉ်းစားပြီးရောဟိုကားကြီးပါကြီးပါရောင်းပြီးတော့ဩစတြေးလျနဲ့ထွက်လာပြီးကျွန်းမရောက်တော့ဟိုအစတော့အကောင်းကွာငါလည်းမသိဘူးဒီတိုင်းအကောင်းကနေပြီးတော့မှသူအကြာဘယ်လိုဖြစ်တာလဲဆိုတော့အကျွန်းမကသူအဲ့ online တင်ပြီးသူဝယ်ထားဆိုကြွားကြွားကြွားနဲ့အိမ်ကြီးကမဝယ်ရသေးဘူးဟိုဒေါ်လာ5000ပဲဆင်ရပေးရသေးရကျန်တဲ့ပတ်စံကကျန်တဲ့ပတ်စံကသူကဟိုသူတမားစီကချီးဖို့ချင်တာငါတော့တယောက်စီကချီးဖို့ချင်တာငါဘီနဲ့မေကိုခေါ်ပြီးတော့သူကကောင်းကောင်းဟိုပြည့်စုံနေပါလေဆိုပြီးတော့ပြပြီးအဲ့တော်အလဲခေါ်ပြီးတော့ပတ်စံချီးဖို့ချင်တာအဲ့ပတ်စံချီးဖို့ကိစ္စအစင်လည်းမပြေရောအဲ့တော်ပြန်သွားတာနဲ့ငါဘီနဲ့မေကိုအဲ့သူ့အိမ်မှာနေနှင်ချတာဟိုအိမ်ဆုပ်ပြင်အောင်အိမ်ဆုပ်ကွာအဲ့လိုဆုပ်ပြတ်တတ်နေပြင်အောင်အိမ်ဟိုငှားပြီးတော့အဲ့မှာသွားနေဆိုပြီးတော့အတင်းကိုမောင်းထုတ်တာသူအဲ့အိမ်ကြီးမှာလည်းအိမ်ကနေရှိရတဲ့ဖီမီကိုဟိုအဖီမီကိုဘလိုင်းမောင်းထုတ်တာသူကြံတဲ့အကြံစီမရတာနဲ့ဖီမီကိုဘလိုင်းမောင်းထုတ်တာငါပြည်နဲ့မိရလည်းဟိုအော်စတြေးလျပြန်မှုကြောင့်လည်းဟိုမှာသူတို့ကဟိုရှင်းပြောရင်ရှင်းပြမြရောင်းချပြီးထွက်လာတာဆိုတော့အဲပြန်လို့အဆင်မပြေအဲ့မှာငါ့မိဟိုငါမီအဲ့ရှင်းပြောတော့ငါမီရဒုက္ခကြတပိုင်းလို့ပြောလို့ရအဲ့သွင်းတော်ကိုယ့်ကိုမစားနိုင်တဲ့အမီကအဲ့ပြင်တော်ရင်အဆုတ်မှာသွားပြီးနေပြီးတော့အဲ့ပြင်တော်ရင်အဆုတ်ကလည်းဘယ်လောက်ဆုတ်လဲဆိုတော့ရောက်ရောက်ချင်းဟိုပထမတလငါမီကဟိုရေချိုးကနေပိုက်တည်မကောင်းလို့ဆိုတော့ပါဆိုလားငါမီအဲ့မှာအိမ်မြင်ထွက်တော့ပြီးရေချိုးရတယ်ရေချိုးတော့ငါပြေရောမေရော
အိမ်မြင်ထွက်ပြီးတော့အဲ့ပြည်တော်ရင်အပြင်ထွက်ပြီးကြီးချူရဲလို့မျိုးပြီးတော့ဟိုရန်ကုန်ကငါတို့အတီကိုလမ်းပုံဆက်ပြီးတော့ငါ့အမေအတင်းကိုငါ့အမပြောတယ်ပြောပြီးတော့ဟိုကောင်ငမျိုးကအဲ့လိုပြောနေတဲ့အချိန်မှာငမျိုးကနေဘေးကနေဝင်ပြီးတော့အဲ့ဆောက်ကောင်မဆူဆူမြည်ကြည့်လို့မရတာဘာလို့အဲ့လိုမျိုးအမေကိုစောက်နဲ့နမဲတက်ပြီးတော့ဆဲတာကိုငါ့အမလက်ခံပြီးတော့ဟိုအပီအားမြောက်ပြူတဲ့အပြင်ဟိုမှာသူကပါအဲ့မှာဟိုမိဘဆောက်တင်းကိုအဲ့မှာလူတွေကိုချအဲ့မှာကြားမကောင်းတဲ့လူက recording လုပ်ပြီးတော့ငါ့ကိုပြန်လာဖွင့်ပြအောင်ဘာလို့ဆိုပါဇက်နဲ့ပြောရင်ယုံမှာမဟုတ်လို့တဲ့အော်ဟိုစီရောက်စားရောက်ခါစားအဲ့မှာဟိုငါမီအဲ့တော့ကလူကောင်းပကင်းဆန်လမ်းဖြစ်သေးဟိုဝင်ဝေလဲကောင်းတော့အဲ့တော့ကဟိုသူပထမလင်နဲ့အဲ့ credit card ဆောက်ကြွေးတွေကိုငါမီပဲဆက်ပေးခဲ့တာလေအခုကျတော့ဟိုကျတော့မှတမင်းခွင့်ကြွေးရတဲ့အချိန်ကြီးရောက်တော့ကျတော့အိမ်မောကနင်ချဟိုလူကြီးကငါနဲ့တူနေနေလေငါမီကတော့နေတိုင်းလိုပဲတမင်းခွင့်ကြွေးနေရပဲဟိုဆိုဟိုကဘောဆင်းတော့မှဟိုကုလူကူပြီးမှတယောက်ယောက်ကူပြီးမှဆင်းလို့ရတာ။အားမရတော့ဟိုမျိုးတွေပုံစံမင်းတော့သူကတော့အားကောင်းတဲ့တတ်တာတွေပဲပြောနေအားလုံးစိတ်ပူမှဆိုတော့လို့သာပြောနေရမှန်တယ်ကတော့သူတော့သမင်းစားနိုင်တာမဟုတ်ဘူး။ဆက်တော့မရှိလို့ဆိုငါတော့ကဒီကမင်းရလေဟိုငါလူငါမိဘလောက်ပြောတာငါတွင်းစကွာရိုက်မိတော့မှလူကြီးရလဲဆိုတာဖြစ်လို့ဆောင်းအောင်တော့လို့အဖက်ဟိုအဖက်ကမလို့တာအဖက်ကမလို့တော့မလီဟိုသူများတွေကိုသူများတွေဆိုတော့ငါအတိတွေငါမိတ်ဆက်ပြီးသားလို့သူတဆင်းတိတဲ့လူတွေကိုလိုက်ပြီးတော့ဟိုသူကမိဘကိုလာစင်ထောက်ပံ့နေပါတယ်ဒီဘာတွေကိုစောက်တိပဲမရှိသေးပြောနေတာပြောပြီးတော့ဘာပြောလဲဆိုလူကြီးရဲ့ဘယ်အောင်နေလဲမသိလို့တယ်မိပေးပါဦးလို့ဘာလို့အဲ့လိုမျိုးရှောက်ပြောနေလာစဉ်လဲထောက်ပံ့နေပြောသေးတယ်အဖေမေပဲရောက်လို့ရောက်နေမှတော့မသိဘူးလေစောက်တလွဲဒီဘီမေဆက်တန်ကြီးလွတ်လွတ်လပ်လပ်မစင်ညာနေကိုကောက်ခေါ်လိုက်ရှိရတာပဲဟိုသူကသူဟိုမိဘကိုမယိုင်းထားလို့မခေါ်ရဲတာသူစသည်ရှင်ဆက်လိုက်လေငါဘီနဲ့မင်းမငါ့မှာနေနေတာပဲမတို့ဘယ်မှာနေနေတယ်လူကြီးရဲ့သူပြောမှမဟုတ်တာအခုအဲ့ဒီညီကအဲ့ဆင်းငါးကောင်းပေးပြီးတော့ပတ်စံလည်းမချေအိမ်မော်လည်းမဆင်းတော့အမှုဖြစ်နေအဲ့လိုသူတို့ပဲကပဲပြောတော့အဲ့လိုပဲအမှုဖြစ်အဖြစ်ခံလိုက်မယ်အမှုဖြစ်နေတဲ့ကာလတောက်ချောင်းဆင်းပြေးစရာမလိုဘူးဆိုပြီးတော့အမှုဖြစ်ခံပြီးနေနေတယ်ဟိုကဟိုဘက်ကရဲတွေကနေရဲကနေယူရီးယားရဲကနေဒီအမှစာတွေတော့ပို့တယ်ဗာညာနှစ်ချိန်သုံးချိန်တော့ရှိရဲတော့ကြားလိုက်တာအခုတော့လည်းငါလည်းမသိအဲ့လိုပဲဆက်နေနေရတယ်မဟုတ်မန်နေဂျာမဟုတ်ကုမ္ပဏီဒါရိုက်တာကွာဟိုမဟုတ်ဟိုစသချင်းဟိုစာတော့ကတော့ဟိုမန်နေဂျာဆိုပြီးတော့လှုပ်ခန့်လိုက်တာကွာပြီးတော့မှဆိုဆိုမော်လီယာလှုပ်တော်တော့အဲ့မှာကုမ္ပဏီဒါရိုက်တာတွေပါဒီခန့်ထားပြီးသားအဲ့ဒါကိုဟိုတော့အခုမှစောက်ချင်းရုပ်ပြီးတော့ဟိုတရားဆွဲတာတွေပါလုံနေကွာဟိုဆိုဟိုအဲ့မော်လီယာကငါပြောပြမယ်မင်းဒီသူတို့လို့ကွာ client နဲ့သူနဲ့ direct စကားပြောရင်ကြတော့ဟိုကဈေးစီရင်ပြည်မလားဟိုပြောရတာအဆင်မပြေဘူးကွာအဲ့တော့လို manager ကန်တာပြီးတော့ဂျားပြီးဂျားလူကပြောပြီးတော့ဈေးအဆင်မခံဘူးကွာဈေးအဲ့လိုသဘောမျိုးပဲဒါပေမဲ့ mountier တော်တော့နောက်ပိုင်းကြတော့ဟိုအလုပ်လုပ်ရင်တော့ company တို့သူအနေနဲ့ပဲ license တွေပြီးတော့တည်ရမလားဟိုကြောင်ညာလိုက်မလားလူမျိုးစုလိုက်ပြီးတော့အဲ့လိုမျိုးမေးပြီးပြီးတော့မှအားကြောင့်ဟိုကြောင်ညာတွေကအများကြီးရတာမောင်လေးကြောင့်ဟိုကောင်ကဂျားတွေကနေလိုက်ပြီးတော့အကုန်မေးပြီးနေတာအဲ့လိုမေးပြီးတော့မှအဲ့တော့မှ client ကတတိယပြီးတော့ company တွေကတတိယပြီးတော့ကြောင်ညာတွေရိုက်ဖြစ်တာကွာအဲ့ဒါအဲ့လိုမျိုးကွာအဲ့လိုမျိုးကနေပြီးတော့ဟိုနောက်ဆုံးဟိုချင်းပြောရင်ဟိုနောက်ပိုင်းဆိုတချို့ဆိုတချို့လိုက်ဆိုဘလို့ရောလုံးလဲဆိုမော်ဒီကိုမော်ဒီဒီလာမှာဟိုသူသားဟိုကျောင်းလာကပေးရမယ်အဲဒေါ်လာဘလောက်ပေးရမယ်အဲ့ဒါအဲ့တွဲဟိုကျောင်းဘယ်နှခုရအောင်ရှာပြီးအဲ့လိုမျိုးခိုင်တာအဲ့ဒါလည်းဟိုကလုံးပြီးပြီးတော့အဲ့မှာလည်းဖက်ဆန်ရနေအဲ့ဒါကိုအခုဒီကုမ္ပဏီဒါရိုက်တာတွေပါဒီအကြီးအကုန်တိုးခန့်ထားပြီးတော့လုပ်ပြီးတော့မှအခုကျတော့မှပတ်စံအဲခွဲလည်းမပြီးခြင်းပြီးတော့ပတ်စံလည်းခွဲမပြီးခြင်းခွဲမပြီးခြင်း
ကွန်ဗီဂျင်လေဒီသူမောင်မောင်လေးကိုပတ်ထုတ်လိုက်တယ်ရတာပဲဟိုကောင်ဘာမှပြောမှာမဟုတ်အဲ့ဒါကိုခွဲလည်းမပေးခြင်းဘူးပြီးတော့ဟိုကောင်ကိုအဲ့ဟိုအဲ့ဟိုလကဆောက်ဆုပ်ဆောက်ပြန်နဲ့လကားနီးပါးခိုင်းဆက်ပြီးတော့ခိုင်းကျင်တော့သူတို့ကြံအဲ့မှာဟိုဒီကောင်ကိုဟိုခိုးပါတယ်ဆိုပြီးတော့သူတို့ကတရားဆွဲလိုက်မယ်တရားဆွဲလိုက်ဟိုကောင်နာမည်ပြတ်သွားတယ်တခြားမှလည်းဟိုအလုံးလုံးလို့မရတော့ဘူးအဲကြလို့ရှင်သူတို့စီမှာပဲခိုကပ်ပြီးတော့တည်ရမလားသူတို့ပေးတော့ကျွေးတော့နဲ့သူတို့စီမှာပဲဆက်ခိုင်းထားမယ်ဆိုပြီးအလိုချင်နဲ့စောက်ကျင်ရောက်တာအခုမှမောင်ဒီကိုလောက်တာမဟုတ်ဘူးသူတို့ဟိုပထမဆုံးဟို fitness ပထမဟာပါချင်ထွက်တော့လဲအဲတော့လဲအဲ app ကိုရေးပြီးတဲ့ကောင်လေးတွေ 5% ပေးမယ်ဆိုပြီးတော့ပြောထားပြီးတော့အနှံ့ထားပြီးတော့တကယ်ပတ်စံနေဝင်တဲ့အချိန်ကျတော့အဲ 5% 5% ကိုမပေးချင်လို့အဲ app ကိုဖျက်ပလိုက်တယ်တဲ့အဲ့လောက်ထိသူများပေါ်စိတ်နာမရှိတာကျမနာမည်မဆန်းဆန်းမြစ်ပါဆန်းဆန်းလိုပဲခေါ်ကြပါတယ်ကျမမတနာနိုင်လို့အိမ်မှာနှစ်နှစ်ကျော်လှုပ်လှုပ်ခဲ့ပါတယ်မတနာနိုင်ရဲ့ယူရီးယားကျုံးပေါ်ကအိမ်အထိသွားလှုပ်လှုပ်ခဲ့ပူပါတယ်ခေါ်သွားတော့ကရန်ကုန်ဦးရဲ့လက်စာထက်အများကြီးတိုးပေးမယ်တနာနိုင်ရပြောလို့တမ်းမိတာပါကျုံးပေါ်ရောက်တော့လက်စာမတိုးပေးပါဘူးတခါတလေမူလင်းကလေးအထိမအိပ်ရပါဘူးသူတို့စိတ်မကြည်မတတ်နာလိုက်ရမျိုးမျိုးဆဲဆိုပြီးတော့သူ့ယောက်ျားကိုမျိုးကြော့တင်ရကျမနဲ့ထင်ကိုတန်တီးနဲ့မြဲထိုးပါတယ်ကော်ပီဘူးနဲ့ခေါင်းမဝါးလေးလောင်းချပါတယ်ကျမကိုရိုက်တိုင်းမတတ်နာလိုက်လို့နေမရအတူတူဆဲဆိုပြီးရိုက်နှက်ပါတယ်ခွေသေးပေါက်ထားတဲ့ခွေအေးရမှာအိတ်ခိုင်းပါပဲသမင်းနေထည့်ပြီးရခွေစခွက်တဲ့ရသားခိုင်းပါတယ်ကျမမခံနိုင်လို့ပြန်လာတော့ပြန်ခရီးစိတ်ချစ်သိမ့်ခွဲပြန်ပေးရပါတယ်ရန်ကုန်ရောက်မှအများရှိရပတ်စံချီးပြီးငကက်ရောင်းပြီးပြန်ပေးလိုက်ရပါတယ်